ဟိုတည်းတုန်းကကျွန်တော်ညှက်နေကြစပင်းညှက်ဆိုင်ကိုတွားပြီးတော့မှကျွန်တော်စပင်းညှက်တယ်အဲ့တော့စပင်းညှက်တဲ့အချိန်မှာအဲ့ဒီစပင်းညှက်ဆိုင်ပိုင်ရှင်ညီမလေးကကျွန်တော်ကိုဘာပြောလဲဆိုတော့အကိုရယ်ကျွန်မအခုမြန်မာအစားတောက်စီရောင်းတဲ့မြန်မာထမင်းဆိုင်ဖွင့်ထားတယ်ဖွင့်ထားတော့နှစ်လလောက်ရှိပြီเนาะအဲ့လိုပြောတယ်ဒီဆိုင်ကိုရောင်းအားတွေကောင်းလာအောင်ဒီဆိုင်တစ်ဖြည်းဖြည်းနဲ့တိုးတက်လာအောင်ဘာတွေလုပ်ရမလဲဆိုပြီးတော့မှဒီကျွန်တော်ကိုမေးလာတယ်မေးတာတော့ကျွန်တော်သူ့ကိုပြန်မေးတယ်အဲ့တော့ဘယ်မှာဖွင့်ထားတာလဲဆိုတော့သူကကျွန်တော်ကိုလမ်းညွှန်ထိုးပြတယ်ဒီဆိုင်ရဲ့ကက်ရက်ပဲတဲ့ဟိုဘက်မှာထမင်းဆိုင်ဖွင့်ထားတယ်အဲ့ဆိုင်ပဲဆိုပြီးကျွန်တော်ကိုလမ်းညွှန်ထိုးပြတယ်အဲ့တော့ကျွန်တော်ကြည့်လိုက်တော့အချိန်ကပြောရမယ်ဆိုလို့ရှိရင် lunch time ပေါ့အဲ့တော့နေခင်းစာစားမယ်အချိန်အမှန်ဆိုလို့ရှိရင်တခြားထမင်းဆိုင်တွေဆိုလို့ရှိရင်ဆိုင်မှာလူတွေစီးနေရမှာဒါပေမဲ့သူ့ရဲ့ဆိုင်လေးကတသက်ရဲ့တန်တန်ရှင်းရှင်းလေးပဲ chef ကလည်းတော်တယ်လို့ပြောတယ်ဒါပေမဲ့အဲ့ဆိုင်မှာလူတယောက်မှမရှိဘူးလူတယောက်မှမတွေ့တော့သူ့ရဲ့ဝန်ထမ်းတွေကိုပဲကျွန်တော်တွေ့ရတယ်အဲ့တော့ကျွန်တော်မြင်လိုက်တာဒီသေးကြတယ်အဲ့တော့နှစ်လလောက်ရှိပြီဖွင့်ထားတာအဲ့တော့နေခင်းသမင်းစားတဲ့အချိန်မှာတော့မလူတယောက်မှမရှိဘူးဆိုလို့ရှင်တော့သေကြတယ်သူ့ရဲ့လုပ်ငန်းကနောက်ထပ်6လနဲ့တစ်နှစ်အတွင်းမှာပြေးရတော့မယ်အဲ့တော့သူကကျွန်တော်ကိုပြီးတဲ့အခါမှာကျွန်တော်က coach တယောက်ဖြစ်တဲ့အလျောက်ကျွန်တော်ကတခါတည်းဓာတ်ရိုက်တန်းပြီးတော့မှအဖြေမပေးဘဲနဲ့သူ့ကိုမိကုန်၅ခုပြန်ပြီးတော့မှမေးလိုက်တယ်အဲ့ဒီမိကုန်၅ခုကလည်းကျွန်တော်ဒီ coaching session တွေပေးရတဲ့မှာကျွန်တော်မင်းနေကြမိကုန်နေလည်းဖြစ်တယ်တကယ်ကို effective ဖြစ်တယ်မိကုန်နေအဲ့တော့အကယ်၍အခုဒီဗီဒီယိုကြည့်နေတဲ့လုပ်ငန်းရှင်တွေဒီကိုက small business owner စီးပွားရေးလုပ်ငန်းတည်တည်လေးဖွင့်ထားတယ်အဲ့ဒီလုပ်ငန်းကိုတကယ်ကိုနောက်တစ်ဆင့်တက်ချင်တဲ့ grow ဖြစ်ချင်တယ်ဆိုလို့ရှိရင်တော့ဒီဗီဒီယိုအစုတ်ထောင်ကြည့်ပြရလိမ့်မယ်။ဘာကြောင့်လဲဆိုတော့ဒီမေကုံ၅ခုကိုကိုကိုတိုင်းသာဖြည့်ပြီးတော့မှကိုယ့်ရဲ့လုပ်ငန်းမှာအသုံးချမယ်ဆိုလို့ရှိရင်ကိုယ့်ရဲ့လုပ်ငန်းတိုးတက်လာလိမ့်မယ်။နောက်6လကနေပြီးတော့မှတနည်းအတွင်းပိတ်သွားတာမျိုးမဖြစ်တော့ဘူး။ဟုတ်ပြီအဲ့တော့ကျွန်တော်မေးတဲ့နံပါတ်1မေကုံကဘာလဲဆိုတော့ USP လို့ခေါ်တဲ့မြမရဲ့ဆိုင်မှာတခြားဆိုင်တွေမှာမရတဲ့တခြားဆိုင်တွေမှာရဖို့ခဲရင်တဲ့ထုတ်ကုန်ပါရှိလေဒါမှမဟုတ်အစားအသောက်ပါရှိလေကျွန်တော်အဲ့လိုမေးလိုက်တယ်မေးလိုက်တော့သူစဉ်းစားတယ်စဉ်းစားပြီးတော့မှမရှိဘူးတော့အားလုံးဒီမြမထမင်းပဲစားတာမြမထမင်းပဲရောင်းတာဆိုတော့ကျွန်တော်သူ့ကိုပြောပြတဲ့ဟာပါလဲဆိုတော့တခြားဆိုင်တွေမှာမရနိုင်တဲ့အစားအသောက်ရမှသာလျှင်ဒီဆိုင်ကတခြားဆိုင်တွေနဲ့မတူပဲထူးခြားပြီးတော့မှဒီဆိုင်ကိုလူတွေလာလိမ့်မယ်အဲ့တော့အခုဒီဗီဒီယိုကြည့်နေတဲ့လုပ်ငန်းရှင်တွေရောကိုယ့်ရဲ့ထုတ်ကုန်တွေကိုယ့်ရဲ့ဝန်ဆောင်မှုတွေကဘာတွေထူးခြားနေတာရှိလဲတခြားသူတွေနဲ့မတူတဲ့ထူးခြားတဲ့အရာဘာရှိလဲဒါကိုကျွန်တော်တို့ကတည်တည်ချာချာပြင်ဆင်ဖို့လိုတယ်သူလည်းဒါရောက်တာပဲကိုယ်လည်းဒါရောက်တာပဲဆိုလို့ရှိရင်ကိုယ့်အစီကိုမဖြစ်မှမရှိတော့မှရောက်လာပါဘာကြောင့်လဲဆိုတော့ဟိုမှာနဲ့ရနေတာဖြစ်တဲ့အတွက်ဟိုမှာပဲဝင်လိုက်ထုတ်မှာပေါ့ဒါနံပါတ်1မိကုံးအဲ့တော့နံပါတ်2မိကုံးကဘာလဲဆိုတော့ကျွန်တော်တို့Facebook page ထောင်ထားပြီလားပြောမယ်ဆိုလို့ရှိရင်တော့ online present เนาะ online present online နေပြီးတော့မှာကိုယ့်ရဲ့ site ကိုလူတွေ impress ဖြစ်အောင်အထင်ကြီးအောင်ဘလို့ဓာတ်ပုံမျိုးတွေရိုက်ထားတယ်လဲဘလို့ logo တွေဆွဲထားတယ်လဲဘလို့ vision mission တွေကိုသွားနေတယ်လဲကျွန်တော်ပြန်မေးလိုက်တယ်ပြီးတော့သူကပြန်ပြောတာက yes page တော့ထောင်ထားတယ် okay အဲ့ဒါဆိုလို့ရှိရင်အဲ့ဒီ page ကိုရောဘလို့ promote လုပ်လဲဘလို့ promote မှာမလုပ်ဒီတိုင်းမြင်ထားတယ်အဲ့တော့ခုဒီဗီဒီယိုကြည့်နေတဲ့လုပ်ငန်းရှင်တွေဒီနံပါတ်1ဒီခေတ်မှာကျွန်တော်တို့လူတိုင်းဒီဖုန်းပေါ်ကိုရောက်နေကြပြီ။နောက်တော့မလုပ်ရမလဲဆိုတော့ presence နော် online presence ကိုကောင်းအောင်လုပ်ထားရမယ်။ကျွန်တော်တို့ဆိုလို့ရှိရင်အားလုံးတည်တိုင်းပဲကျွန်တော်ရဲ့ဓာတ်ပုံတွေကျွန်တော်ရဲ့ Facebook page ဒီ quality မီတဲ့ပြောရမယ်ဆိုလို့ရှိရင် impression ရှိတဲ့ impress ဖြစ်စေမဲ့ online presence လောက်ကိုလုပ်ထားရတယ်။အဲ့တော့ online ပေါ်ကျွန်တော်တို့ချက်ချင်းတက်ပါ။နောက်တတိယမေးခွန်းကိုကျွန်တော်ပါမေးလဲဆိုတော့ user experience ကိုယ်ဆိုင်ကိုလာပြီးတော့မှစားတော့တဲ့ဝယ်ယူတဲ့customers တွေကိုကျွန်တော်တို့ကဘလို့အတွေ့အကြုံကောင်းမျိုးတွေပေးထားတယ်လေအရေးကြီးရယ်เนาะအဲ့တော့တို့တို့ကဒီဆိုင်ကိုလာတယ်လာတဲ့အချိန်မှာတို့မှာ customer တွေမှာတို့မျှော်လင့်ထားတဲ့ customer service အပြင်ကိုဘာလုပ်ရမှာလဲဆိုတော့ customer experience လို့ခေါ်တဲ့ customer တွေအတွက်အတွေ့အကြုံကောင်းတွေပါတယ်ရှိလေဘာတွေရှိအောင်လုပ်ပေးထားလဲโอเคအဲ့တော့ရှိအောင်လုပ်ပေးထားဖို့ဆိုလို့ရှိရင်တို့စီကကျွန်တော်ဘာလုပ်ရမလဲ feedback တွေတောင်းရမယ်ဒီဆိုင်ကိုလာစားရအစီအပြေလားဒီဆိုင်မှာကျွန်တော်တို့ဘာတွေနောက်ထပ်ထပ်ပြီးတော့လုပ်ပေးဖို့လိုလဲဘာတွေလုပ်ပေးလိုက်လို့ရှိရင်စားတော့တာပိုအစီအပြေမလဲဆိုတဲ့ customer တွေ feedback တွေတောင်းရမယ်ပြီးရင်တကယ်ကို customer experience ရတယ်ဆိုလို့ရှိရင်ဘာလုပ်ရမှာလဲဆိုတော့သူတို့ referral ပြန်လုပ်ခိုင်းရမှာညွှန်ပေးပါအောင်နော်ဒီဆိုင်လေးကိုလာစားဖို့နော်ဒီဆိုင်လေးကိုလာပြီးတော့မှအားပေးဖို့ညွှန်ပေးပါအောင်ဟာလာအကိုတို့အမတို့လည်းဒီမှာအစီအပြေတယ်ဆိုလို့ရှိရင်အစီအပြေဘူးဆိုလို့ရှိရင်လည်းဘာ feedback တွေပေးခြင်းလဲဆိုတာကိုကျွန်တော်တို့ကတိတိချာချာကြီးဖန်တီးထားဖို့လိုတယ် create လုပ်ထားဖို့လိုတယ်အကြောင်းမလို့ကျွန်တော်တို့ user experience customer တွေအတွက်ဘလို့အတွေ့အကြုံကောင်းနေဖန်တီးပေးမှလည်းဒါသိရေးကြီးပါတယ်အဲ့တော့နံပါတ်4မိကုံးကတော့ဘာလဲဆိုတော့ marketing strategies
เนาะอตงဝင်เนี่ย marketing strategies တွေဘာလောက်ထားလဲအဲ့တော့ကျွန်တော်တို့လုပ်ငန်းရှင်တော်တော်များများထင်တာကစိုက်ဖွင့်ထားလိုက်ပစ္စည်းကောင်းရင်ထုတ်ကုန်ကောင်းရင်လာဝယ်မှာပဲအဲ့လိုကျွန်တော်တို့ကထင်တာအဲ့ဒါအမှန်တယ်ဘယ်တော့မှမှန်ခဲ့လဲဆိုဟိုတော့မှမှန်ခဲ့တာအခုကြတော့လူတိုင်းသိစီးပွားရေးလုပ်ငန်းရှင်တိုင်းသိ product ကောင်းတာတွေကျွန်တော်ထုတ်နေကြတယ် customer service ကောင်းအောင်လည်းအမျိုးစုံလုပ်မှန်းနေကြတယ်အဲ့တော့ marketing strategy မချမှတ်လို့မရတော့သိကြတယ်အခုဒီ video ကြည့်နေလုပ်ငန်းရှင်တွေလည်းကိုယ့်ရဲ့လုပ်ငန်းနောက်ဆင့်တက်ဖို့เนาะ grow ဖြစ်နေဖို့ကဘလို့ marketing strategies တွေသုံးပါလေဒါကျွန်တော်တို့အရေးကြီးတယ်ဒီတိုင်းထိုင်နေရင်းနဲ့တော့ကိုယ့်ရဲ့ဆိုင်ကဈေးရောင်းအောင်မဟုတ်ဘူး grow ဖြစ်လာမှလည်းမဟုတ်ဘူးအဲ့တော့ကျွန်တော်ကတော့သူ့ကိုဗာအကြံပြုလဲဆိုတော့ marketing strategy နဲ့ပတ်သက်ပြီးတော့မှ content marketing strategy ကိုလုပ်ဆိုင်ခြင်းတယ်ဒီခေတ်မှာလူတွေ TV ကြည့်ချင်မှကြည့်တော့မယ် radio နားထောင်ချင်မှနားထောင်တော့မယ်သတင်းစာဖတ်ချင်မှဖတ်တော့မယ်ဒါပေမဲ့လူတိုင်း phone နဲ့ကျွန်တော်တို့ကနေနေကြတယ်ကျွန်တော်ဆိုလို့ရှင်ထားပါတော့အပြင်သွားတယ်ပတ်စံမပိုင်ပြဿနာမရှိဘူးဖုန်းမပိုင်ပြဿနာရှိတယ်အဲ့တော့ဖုန်းနဲ့လူတွေဟာအိတ်တဲ့အချိန်လေးလောက်ပဲခဏခွဲကြတာ channel အချိန်မှာဖုန်းနဲ့နေနေကြတာအဲ့တော့ဘာလုပ်ရမလဲဆိုတော့ကျွန်တော်တို့က Facebook page တောင်ထောင်ပြီးတော့မှ content တွေကျွန်တော်တို့ create လုပ်ရမယ်စာ content တွေ video content တွေဓာတ်ပုံ content တွေ create လုပ်ပြီးတော့မှကိုယ့်ရဲ့ site ကိုလူတွေသိလာအောင်ပုံစံမျိုးစုံနဲ့ကျွန်တော်တို့လုပ်ရမှာနော်ဒါကတော့ကျွန်တော်တို့ခုလောလောဆယ်ကောင်းနေတဲ့ဒီ marketing strategy ပေါ့နောက်ထပ် strategy ကလည်းအများကြီးရှိတယ်လုံးလုံးရသေးတယ်နောက်ထပ်ကိုယ်ဆိုင်ကိုလူသိမဲ့ဟာတွေဥပမာထားပါတော့သူ့ဆိုင်ဆိုလို့ရှိရင်ကျွန်တော်ကြည့်လိုက်တယ်ကြည့်လိုက်တဲ့ချိန်မှာ sign board တွေထောင်ထားတာကျွန်တော်မတွေ့ဘူးအဲ့တော့လူတွေမြင်လိုက်တာနဲ့တင်းရီယူစီမဲ့အစားတောက်တွေကိုပြသထားတဲ့ဓာတ်ပုံတွေကျွန်တော်မတွေ့ရဘူးနောက်တော့မှသူ့ရဲ့ဆိုင်ကထမင်းဆိုင်ဆိုတာကိုကျွန်တော်သူပြမှသိရတာအဲ့တော့ကျွန်တော်တော့မှဒီသဘေညက်ဆိုင်နဲ့ရောက်နေတာကက်ရက်ကထမင်းဆိုင်ကိုမသိရင်တခြားလမ်းသွားလမ်းလာကလူတွေသူဘယ်လိုဆွဲဆောင်မလဲအဲ့တော့အရေးကြီးတာဒီ marketing strategies အဲ့တော့ marketing strategies ဆိုရှင်တော့ကျွန်တော်တို့ကတအားစဉ်းစားစရာမလိုဘူးကိုယ်ဆိုင်ကိုလူတွေသိဖို့အတွက်ဘယ်လိုဗျူဟာတွေချမှတ်ထားမှာလဲဘယ်လိုနည်းလမ်းတွေနဲ့ကိုယ်ဆိုင်ကိုလူတွေသိအောင်လုပ်မှာလဲဒါကကျွန်တော်တို့အရေးကြီးတာနော်ကျွန်တော်ခဏခဏပြောတယ်ထုတ်ကုန်ဘလောက်ကောင်းကောင်းထုတ်ကုန်ဘလောက်ပဲအဆင့်တန်းမြင့်မြင့်အဲ့ဒီထုတ်ကုန်ကောင်းတဲ့အဆင့်တန်းမြင့်နေဆိုတော့လူမသိရင်ဝယ်မှာမဟုတ်ကြောင့်မလို့ marketing strategy အရေးကြီးတယ်အဲ့တော့အခုဒီ video ကြည့်နေလုပ်ငန်းရှင်တွေဒီလည်းဘာလုပ်ရမလဲဆိုတော့ကိုယ့်ရဲ့လုပ်ငန်းကိုလူတွေသိစေမဲ့မဟာဗျူဟာတွေဘလူး strategy မျိုးတွေသုံးမလဲဒီတိုင်းပဲဆိုင်ဖွင့်ထားပြီးတော့ငွေလုထိုင်နေမှာလားဒါဆိုလို့ရှင်တော့သိကြတယ်အဲ့ဆိုင်ရောက်အောင်မဟုတ် Okay အဲ့တော့နောက်ဆုံးမေးလိုက်တဲ့မေးခွန်းကတော့ဘာလဲဆိုတော့ကိုယ့်ဆိုင်မှာရောင်းအားတွေကောင်းဖို့အတွက်ဘယ်သူတွေနဲ့ collaboration လုပ်ထားတယ်လဲဘယ်သူတွေနဲ့ပူးပေါင်းပြီးတော့မှကိုယ့်ဆိုင်ကိုလူတွေဝင်လာအောင်စူးစမ်းကြမယ်လုပ်မလဲအဲ့ဒါဆိုလို့ရှိရင်ခုနပြောတဲ့စပင်းညက်ဆိုင်ရှိတယ်အဲ့တော့စပင်းညက်ဆိုင်ကိုလာပြီးတော့မှစပင်းညက်တဲ့သူတွေကိုဘလောက်ဖို့ညက်တယ်ဆိုလို့ရှိရင်ဒီဆိုင်မှာဘလောက် discount ပေးမယ်လို့ဒါမျိုးတွေကျွန်တော်တို့လုပ်ထားသလားပြီးတော့ကျွန်တော်တို့အစားအသောက်ကြိုက်တဲ့သူတွေဒီစုဖွဲ့ထားတဲ့ Facebook group တွေထဲမှာဝင်ပြီးတော့မှကိုယ့်ဆိုင်အကြောင်းကိုဝင်ပြောတာမျိုးတွေရှိလားနောက်ပြီးတော့မှအသင်းအဖွဲ့တွေနဲ့ချိတ်ဆက်ပြီးတော့မှကိုယ့်ရဲ့ထမင်းဆိုင်ကိုလူတွေလာစားဖို့ပူးပေါင်းဆောင်ရွက်တာရှိသလားနောက်ပြီးတော့မှကိုယ်နဲ့ business type ချင်းမတူတဲ့တခြား business တွေနဲ့ဘလို့ပူပေါင်းဆောင်ရွက်ထားတယ်ဒီဆိုင်ကိုလူတွေလာဖို့အတွက် collaboration ဒီခေတ်ကကျွန်တော်တို့ကပေါင်းရမယ့်ခေတ်ကိုရောက်သွားပြီတိုက်နေရမယ့်ခေတ်ပေါ်တော့ပေါင်းရတော့ပါအဲ့တော့ဒါသည်ကျွန်တော်တို့ကိုယ့်ရဲ့လုပ်ငန်းတည်တည်လေး grow ဖြစ်လာဖို့အတွက်မဖြစ်မနေသိထားမယ်မိကုံ၅ခုเนาะအဖြေရှိထားမှာเนาะအခုဒီ video ကြည့်နေလုပ်ငန်းရှင်ဒီအဲ့ဒီမိကုံ၅ခုကိုသာကိုကအဖြေရှိထားမယ်ဆိုလို့ရှိရင်ကိုယ့်ရဲ့လုပ်ငန်းကတဖြည်းဖြည်းတည်ရည်နဲ့ grow ဖြစ်နေပါလိမ့်မယ်ဒီဗီဒီယိုကနေပြီးတော့မှအခုဒီဗီဒီယိုကြည့်နေလူငယ်ရှင်တွေကအချို့လူစုတွေရလိမ့်မယ်လို့ကျွန်တော်မျှော်လင့်ပါရစေ။အဲ့တော့ကို့အထွတ်ဘာရလဲတလဲဆိုတော့ကိုမမှာတစ်ချက်လောက်ရေးလို့ရရင်ရေးပြပါဦး။ဒီဗီဒီယိုစုချောင်းကြည့်ပြီးတဲ့အတွက်လည်းကျေးဇူးအများကြီးတင်ပါတယ်။ကျွန်တော်တို့ကိုညံလင်းအောင်မှမင်္ဂလာရှိသောနေ့လေးဖြစ်ပါစေ။